말하고 리듬 말하고. 아, 나이로 네이버. 어쩌. Thank you. Bong bia biao yin ao. Mai mai mai. Ah, blow tua le wa. Ah, pa pa. Ah, pa pa kho la. 你妈的！我立马来搞。走走，我去。再来，再来，再来！这不是弄不来了，这是这个，这不是弄不来了，那是我。导演嘛，来两个，那来两个了。过来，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 
te come ayer, vamos a ver. Dale, güey, ni con un pila de güey, ya sabe, ahí viene. ¿Cómo vamos a ver? Ahora te hablo, no, güey, me chavo. Chavo, te lo tienes, güey. Chavo, no, le digo, güey, tú, me digas. ¿Cómo te vas a dar con pila de güey? Marked the location. ¿Qué es Thank you for 200 star. Very much like just tonight, my dear. Thank you so much. Oh, thank you. Thank you. I didn't. Eh? The web sent you over. Thank you. Even my team love you. Eh? The web sent you over. Yeah. Look. This is better. Well, like. This is better. Look, Lali. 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 Funny video. Just tonight. You did it like that. Like cool down. Eh. Tiba ma. Look. Tiba ma. Look. Like that. Eh. Tiba ma. Look. Tiba ma. Look. Like that. Look. Hala. ¿Qué es eso? No, ¡Ay, mundo!
တော့တော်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 အေးလို့အမေကိုဝင်မှရှိချင်အမေအမေတကောင်တက်လိုက်ရပါအင်ဒိုနီးရှားကောအမေရအမေပတ်လိုက်တာတနေငါတယ်နော်ပြောရရှိမှငါရှိမှကာကြီးရောက်ပြီမှတ်သွားတယ်လာလာရလာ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 ကျန်ကအစ်တယ်မဟုတ်ကျွန်တော်လည်းမသိဘူးဗျမကအစ်တယ်ဘယ်လိုလဲငါအဲ့ငါချတာပြန်ပြောင်းဝင်ရအောင်အဲ့တော့ကျွန်တော်တခုကြာဟိုဘက်ဟိုဘက်ဟိုဘက်မအောင်ပါသမီးအောင်တော့လည်းညောင်းတော့များလို့တော့ကိုကျန်ကားတယ်ဆိုရောနေအားတို့အားကြီးလေးစကြတာအဲ့ဒါအဲ့ဒါအဲ့ဒါကိုတော့ကစီမရှိတော့ရအောင်ခဏလာဝင်ပါလားဟုတ်လေကဒီမှာချက်ပါဦးခဏလာဝင်ပါဆိုတာအရှိအဲ့ဒီတော့တမ်းမဝင်ကျွန်ရှိပါလားwa bobe kwa la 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 ma ko au tui phi ma ko ni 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 dong ni la me de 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 ti ga la ma no la ni ai no la ma ma no la bo ne no do mi do ya a ti ကျာကျာကျာဘာတော့ကဲနေလေဟာအတင်းမဟုတ်ဘူးဆောင်းရည်ရဲဆောင်းရည်ရဲအဘုံမရှိဘူးအဲ့ဒါကျလို့ဟာဘူးရည်ရဲကာလုံးမှာအတော့နိုင်တော့နိုင်တော့ပြန်ပြန်ကားတယ်ပြန်ကားတယ်ပြန်ကားတယ်အချင်းချင်းဆိုတော့အဲ့ကောင်အဲ့ကြောင်ရည်လိုက်တော့ဟိုတဲ့ဘုံကျနေတော့လေရအိမ်ပေါ့ဘုံရှိနေတိုင်းနော်နော်နော်အော်နော်အော်နော်ဘဘဘနော်မိုင်းไอ้ไม่มาไอ้บอนโนวาไอ้บอนโนวาปอต้องโนวาปอต้องบ่งเด้ปอต้องบ่งเด้มูรูแท้ล่ะกูมูรูแท้ล่ะโอ้ไม่โนวาอ้าวโนวาต้องเนี่ยไปไอ้อ่ะแซ่บไปงาแซ่บไปงาแซ่บไปงาจ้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 าไอ้แซ่บไม่โนบลาดิล่ะเอาบูเน่ก่อนเอาบูเน่ก่อน Let's goဖုန်းရှင်တိတ်ပြီးစားရ။ဝိရံရ။ဘယ်ပြန်ကားကြီးကိုကြောင်နေရ။အဲ့တော့သင်္ခါနားထောင်နေပါ့။အဲ့ဒါပြောတာပေါ့။ငါပါမစားငါပါကျဲမင်းတောက်ဖို့ရ။တီတီ။ဒီရောမမနာမကောင်းပါ။ဒါမှအစ်စ်ဒါမှအကိတ်မှချင်း။အာဒီပဲတီပါရဲ့။အကိတ်မှတော့လို့ဝါ။ဒီတကယ်တကယ်အကိမာဒီဥစ္စာတကယ်အကိမာလေကွာဘကောက်ကြည့်ပါအောင်အတေးရအတေးငါခေါ်ငါနေခေါ်မယ်လို့ခေါ်ပါတော့နေပါလို့ခေါ်ပါအဲအကိမာဖကာအကိမာဖကာအေးရတိုင်းမနာငါကြုံနေလားအကိမာဖကာဖကာအကိမာလားရမကနေနာပါစီတောင်ဝတ်တူကြလားအဟိုးချီမှာတမင်တော်မြင်နေရအောင်ခေါင်းဝတ်ကြလားမတ်တလိုကေးရှင်းဒါပဲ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 ကိုလေးဒါပဲအပေါ်တတ်တတ်တတ်လို့မရတော့ခေါ်ပေါ်တင်လာအဲ့ဒီပြီဆိုရင်တကိမနာဟိုချန်တော်မြင်ရတယ်ဟိုကိနာစားပါဟိုကျောင်းဝိုင်းနေကျောင်းဝိုင်းဝိုင်းဒီမှာဒီကုန်းတော့မှာမတ်တလိုကေးရှင်းဘယ်ကုန်းတော့မှာနော်အော်တော့အော်တော့ကောင်းမပြန်ရင်လိုက်တယ်ကောင်းမယ်ညောင်မတော်ကောင်းရောက်ပြီညောင်မတော်ကောင်းရောက်ပြီကျေးတယ်ခေါင်းကဆောင်းအစ်စောင်းမပြောဘူးဘာလဲတော့တော့မှာကိုဘယ်ဘလူးပြင်းတာလားဘလူးပြင်းတာလားဟာဘလူးပြင်းတာလားဘလူးပြင်းပါချင်းရဲ့ကိုတော့မချင်းနေစမောနမောညူပြတော့မဝင်ဒီရောလေကိုကြီးကိုကြီးဦးလေးလာလာလာအတူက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 အမြဲကဲစမောစမောစမောအေးအေးရရရကိုအေးအေးအဲ့တော့မောတော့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 မအေးအေးတော့တော့တော့မဆိုရဲတော့မပြတာပြတဲ့ကောင်ဆောက်ဆန်းရောရရရဘာကမလွင်ငါဆောင်းလိုက်ကြိုက်ပါလိမ့်မကိုင်းကောင်းလာနေပြခဏလေးရဘာမှမလိုက်တယ်လိုက်အဲ့မာအဲ့လိုဖြစ်နေရအောင်မအောင်မအောင်ပါရအောင်ငါအမတ်တို့ငါမကအေးကားတိုင်းအောင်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 ရှော့ရှော့ရှော့ဘောဝါနော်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 ဘီရှော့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 အဲ့ဒီအောင်မရှော့အောင်မရှော့အောင်မရှော့
အဲမိုးဒီဘက်ဖွဲ့ကိုကြီးမတ်ချင်တယ်ဖွဲ့ကိုကြီးဖွဲ့မတူဖွဲ့မတူဖွဲ့မတူဒီကဒီကအခုမှပြီးအောင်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 好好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 အမေဒီတွင်အမေဒီတွင်မဟုတ်အမေဒီတွင်ဒီတရားမလုံးနဲ့တာကြီးတဲ့ညတိုင်းမဲ့တာကြီးတိုင်းရဟုတ်တယ်ခုနကြောက်ပါကလိုင်းကြောက်ပါဆက်ဆက်ကတော့မဟုတ်နည်းကြားတယ်အဲ့ဒီဆက်ကတော့ဆက်ကတော့မဟုတ်ဆက်ဆက်ကတော့အမေဒီတွင်အမေဒီတွင်နဲ့အနာဂျီတွင်အမေဒီတွင်နဲ့ကြောက်ပြီးကြီးတို့နည်းနည်းငယ်ငယ်ကြီးတဲ့အဲ့လိုလေတိုင်းကြောက်ဝါနေပြတော့အဲ့ sorry ဘာစားလေးအမေမဲဝါပြီးရက်သွားပြီးစားပေါ်လာခဏဆောင်လိုက်ပါနော်ပြန်ရလိမ့်မယ်နော်အတော့ဘာလဲဆက်ကြည့်ကြတော့ကြောင်းရယ်ပြားလိမ့်မယ်တော့ခဏမကြည့်ကြာရင်ခဏပဲတော်လည်းမတတ်တာရောဒီကျွန်တော်ခုနေနေရဲ့ဒီကုန်းမှာဒီတိုင်းမရောက်တိုင်းမတော့ဘူးရာကျွန်တော်အပြောပါခဏခုဟိုချစ်တဲ့ရောက်အောင်ပြောပါမပြောရဘူးအေးဒီမိုင်းပါဒီမိုင်းပါဒီမိုင်းပါရာဖိနေရမဖိနေထဲထားလိုက်ဖိနေခေါင်းရာအေးမိုင်းပါအမီလိုက်ရချင်အမီအဲစကတ်ကြီးလဲနာအဲစကတ်ကြီးလဲနာအိုးခေရတော့ကြောင်းမြန်မြန်ပြည့်လို့ပြည့်လို့လို့အမိုးကြီးတွင်းနေကွာဟုတ်ပါဟုတ်ပါဟုတ်ပါအမဆူရဒီလိုင်းရမြောင်ဆောင်းရမှာလားတော်ဆူရတော့သိတာတကယ်ပြောလိုင်းတော်ဆူရ APN ညမ APN တကယ်တော်ဆူရတကယ်ဟေးဒီမှာဒီမှာတိုင်းကြီးဒီမှာ Mark the location တွေ့တလားပြန်မ Mark the location ဆက်ကငါးချိန်မှာဟုတ်အော်ချက်မှန်တယ်ဝါမင်းနေမှာနော်ရကွေးဟိမကပွဲနေအောင်ရမ်းပြတာကိုတရားဆောင်းမကြမှာကိုအဲ့ဇာပါလေလက်စကူချစ်ကဲ14កောင်ခုနပွဲရဒီရှင်းပွဲလက်ချစ်ကဲတော့ကိုယူနော်ချစ်ကဲ2ပွဲဆက်တာခုနပွဲက15កောင်ဟိုခုနပွဲကိုယူပြတဲ့កောင်15កောင်15កောင်15កောင်ဒီပွဲ14កောင်那不會有那塞古啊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 哎呀我要比来别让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 我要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 我